အားလုံးမင်္ဂလာပါဒီတစ်ခါပြောပြသွားမယ့်ပုံမြင်လေးကတော့မလေးရှားရဲ့ပုံမြင်တစ်ခုဖြစ်တဲ့တောင်ဆောက်နတ်မင်းသမီးရဲ့ဆုံးဖြတ်ချက်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်မိဘညီကိုမောင်နှမတတမိမိတို့အပြင်တငယ်ချင်းများကိုလည်းဥဟုတုတတစုံတစ်ခုရရှိဖို့ရ like and share လုပ်ပြီးဝေမျှကြရအောင်နော်ကဲပုံမြင်လေးကိုစလိုက်ကြရအောင်ဒီချိန်ကမလေးရှားနိုင်ငံရဲ့မလကာဒေသကိုဆူလတန်မမွတ်ရှာအုတ်ချုပ်မင်းလုပ်တဲ့အချိန်ပေါ့မြို့တော်နဲ့အလွန်ဝေးကွာလာတဲ့တောနယ်ထဲမှာလာရန်ဆိုတဲ့တောင်ကြီးတစ်လုံးရှိတဲ့မြန်မာစိန်ဆူနေတဲ့တောင်တန်းကြီးကိုပိမ့်ပိတ်အောင်မောင်းနေတဲ့တောနယ်ကြီးကဝင်းရံထားတဲ့အော်ဒီထဲမှာရွာငယ်လေးတွေရှိပြီးသူတို့ဟာတောင်တော်လာရန်ရဲ့အရေးအဝါတအောက်မှာနေထိုင်ကြတဲ့ယူသားတဲ့လေသမားတွေတငါးတွေပဲဖြစ်ကြတယ်တောနယ်ကြီးထဲမှာမျိုးစုံလာတဲ့တာရီထရိဆာအယောင်စုံတဲ့ချင်းငက်တာရကာတွေဟာကျင်းလဲပျော်မြူနေကြတဲ့မလကမီချီထဲမှာလဲထူးခြားဆန်ပြတဲ့ဒီတရဝါတွေငချင်းငတန်တွေပျော်မြူပြီးတိတ်ကိုတာယာလာဖပေးတာပေါ့မူကောင်းခင်ကတက်တန်ကြီးဟာမကြာခဏဆူစလိုလာရန်တောင်တော်ကိုလာရောက်ဥခိုက်ရတဲ့ဘာဖြစ်လို့လဲဆိုတော့မလကာဒေသရဲ့တဘာဝတရားကိုအုပ်စိုးတဲ့တောင်ဆောက်နဲ့မင်းသမီးပူထရီဂူနာရဲ့စင်ခေါ်မှုကြောင့်ပဲတဲ့ကွယ်တိတ်ကိုချောမောလာပါတယ်လို့နာမည်ကြီးတဲ့တောင်ဆောက်နှက်မိမယ်ကိုဘယ်သူကမှတိတိကျကျမမြင်ဘူးကြပဲထင်းခွေသွားရင်မိုးနှုတ်ကြရင်တိခွခုကြရင်အရေးရောင်တွေးခက်ဖူးတဲ့ရွာသူရွာသားတွေတော့ရှိကြတဲ့တောင်တော်သခင်မဟာလာတဲ့နတ်တောင်ပေါ်မှာနေထိုင်တာလည်းရှိသလိုတောအုပ်ထဲကကြီးရွာတွေတားရထွေးဆန်တွေအစင်ပြေမှုရှိမရှိကိုလက်ပတ်ကြည့်ရှုတတ်သေးတဲ့သူရဲ့ပစ္စလက်မော်ဂိုနဲ့အမျိုးမျိုးဖန်ဆင်းပြီးသူရဲ့ရုပ်သွင်းကိုမြင်ခဲ့ရသူတွေကအမျိုးမျိုးပြောနေကြတဲ့လာတဲ့တောင်ဘက်ကနေဆောင်းလေအေးတွေနဲ့အတူဝေးလာတဲ့တေးသွားတန်လေးတွေဆောင်းတူတွေဟာတိခတ်တန်လေးတွေကြားရတဲ့ဒီတန်ကိုကြားရတယ်ဆိုရင်တောအုပ်ကြီးနဲ့မိတင်းနေထိုင်သူအပေါင်းတို့ဟာကောင်းရောနဲ့သမီးတခင်မရှိရာဘက်ကိုဥညွှတ်ကြရတယ်တောင်ဆောင်နဲ့မင်းသမီးလိုပဲယူပြမှာတကောအာနာကြီးတာကတော့ဆုလက်တက်မှာမွတ်ပါပဲဆုလက်တက်ဟာစစ်ဆွိုင်းရင်မှာတူမတူအောင်ထမျက်တဲ့အပြင်တိုက်ခိုက်အောင်လိုက်ခဲ့တဲ့စစ်တဲတွေလည်းအများကြီးရှိခဲ့တာပေါ့ဩစာဒနာရွှေငွေမှာလည်းအုတ်တိုက်ကြီးတွေနဲ့အပြည့်ကျွေဝတဲ့ဆုလက်တက်မှာမွတ်ကိုလည်းမလကာပီကြီးရဲ့ပီတူအပေါင်းဟာလေးစားဥညွှတ်ကြရတယ်ကြောက်ကြတယ်လို့ပြောရင်ပူမှန်မယ်ထင်တယ်ဆုလက်တက်မှာမွတ်ဟာဒီတော့တပြားတဲ့တူရဲ့ဒီတရားရွတ်ဖတ်မှုကိုနားဆင်ရင်တောင်ဆောင်နတ်သမီးရဲ့အလှပွဲကိုကြားလိုက်ရတဲ့နာမည်လိုလစ်လက်အေးမြတဲ့အလှပိုင်ရှင်ဆိုပါလားမာလယူစစ်သားရှိတို့ထက်မြက်တောက်ပါသူဆိုပါလားခံမင်းဆက်နန်းတွင်ပညာရှိများလို့ဉာဏ်ကြီးသူဆိုပါလားဆုလက်တက်မှာမွတ်ဟာလာရန်တောင်နတ်မိမယ်ဟာသူသိမ့်ပိုက်ရမယ်နောက်ထပ်မာလယူနာမည်တစ်ခုလိုပဲတီးလိုက်တယ်ပြီးတော့သူကောက်ချနားယူမဲ့နောက်ထပ်တိုင်းပြည်တစ်ခုလိုပဲခံစားမိလာတယ်ဒါပေမဲ့တောတောင်ထဲမှာစမ်းကြဲလာစွာကျင်လည်နေတဲ့တောင်ဆောက်နဲ့သမီးကိုဘယ်လိုစစ်အင်အားမျိုးကတိမ့်ပိုက်နိုင်မှာလဲဆုလက်တက်မှာမွတ်ဟာတောင်နတ်မိမယ်ကိုသာတိမ့်ပိုက်နိုင်ဖို့ဆိုရင်ဘာမစုပေးနိုင်ပါရဲ့လို့တွေးမိတယ်ဒီလိုနဲ့သူ့ရဲ့အကောင်းဆုံးစစ်တီတော်တွေဖြစ်တဲ့ဟန်တူဆန်စီဒါနဲ့တူမမတ်တို့ကိုခေါ်ပြီးအမိန်တော်ချတဲ့သူရဲ့ကောင်းတော့ငါဘူတော်ဟာလာရန်တောင်မင်းသမီးနဲ့ရောက်ထထိန်များလို့စိတ်ပြင်းပြစွာဖြစ်တယ်။မောင်တို့လိုအပ်တာမမြယူသွားပြီးငါရဲ့လက်ထက်ထိန်များဖို့ကလန်မှုကိုပြောကြခဲ့ကြ။မာလကာရဲ့အင်ပါယာတစ်ခုကိုပေါင်းစည်းရလိမ့်မယ်ဟုမိန့်တော်မူလေသည်။ကန်နဝယ်စစ်တီတော်ကြီးတွေဖြစ်တဲ့ဟန်တူဆာစီဒါနဲ့တိုမာမတ်တို့ဟာတောနယ်ကြီးတဲ့ကိုချီတက်သွားခဲ့ကြတဲ့။အေးချလာတဲ့မာလကာပီကြီးရဲ့တော်ရတာနဲ့တူညဘက်မှာထူဆန်းလာတဲ့ဒေးတွားတွေကိုလည်းကြားရတတ်ပါတယ်။စစ်တီတော်တွေဟာတေးတန်တွေနောက်ကိုလိုက်ခဲ့ရင်နက်တောင်တော်လာရန်ကိုတွေ့အောင်ရှာကြတယ်။တောနယ်ကြီးကိုဖျက်တမ်းခဲရတဲ့လမ်းကြောင်းဟာတိတ်ကိုရှည်လျားပြီးတော့အသားအဆီးတွေကလည်းအများကြီးပဲလေ။ဒါပေမဲ့တွားတဲ့သူတွေကလည်းမာလယူရဲ့တော်စိုးစစ်တီတော်တွေရဲမကြီးတွေမဟုတ်လား။သူတို့ဟာဆွဲမလျှော့ပဲလာရန်တောင်ကိုရောက်အောင်တွားကြတဲ့ဒီတော့စစ်တီတော်ကြီးတွေဟာအဖွားအိုတူကိုတွေ့ခဲ့ကြတယ်။မောင်တို့တောင်ရောလာတဲ့နေမျိုးကိုဘာလာလို့ကြတယ်လဲဟုအဖွားအိုကမေးလေ၏နတ်မင်းသမီးလာတန်ကိုလက်ထက်ထိန်ရဖို့ဆုလက်တန်ကရွှေငွေလက်ဆောင်နဲ့ကလန်လိုက်ပါတယ်။ဒါကိုဒရင်ပါဖို့ရလာရချင်းဖြစ်ပါတယ်ဟုစစ်တီတော်ကြီးတွေကဆိုလေသည်။ထိုအခါအဖွားအိုကငါဒီလာရတဲ့တပည့်ရဲ့ကြီးတို့တမျိုးပဲငါနဲ့တောင်တော်ပိမှန်တော်ကိုလိုက်ခဲ့တော့မောင်တို့ဆိုလေစစ်တီတော်တွေဟာလာရန်တောင်တော်ကိုလိုက်သွားခဲ့ကြတယ်အဖွားအိုဟာနှဆိုင်လာတဲ့တော်ဒီထဲမှာ
ဘယ်လင်းတကူတောင်နမ်းဗိမ္မာန်တော်ကိုရောက်အောင်ခေါ်ဆောင်သွားခဲ့တယ်။ဒီလိုနဲ့မာလယူစစ်တီတော်တွေဟာတောင်တော်ကနန်းဆောင်ကိုရောက်လာခဲ့ကြလေတယ်။နောက်ပါစိမ့်ဆုံနေတဲ့တောင်တလန်းအတိုင်းတက်လာကြပြီးတောင်နမ်းဗိမ္မာန်ထဲမှာစစ်တီတော်တွေဝင်ခဲ့ကြတယ်။သူတို့မြင်လိုက်ရတဲ့မြင်ကွင်းကြောင့်ဒုမာမတ်တို့စစ်တီတော်တွေဟာစကားတော်မပြောနိုင်ကြတော့ဘူး။လာတဲ့နတ်သမီးအလာကိုရေဖွဲ့ကြတဲ့ပကြီးကျော်တွေကဗျာကျော်တွေကိုလက်ဖြတ်တဲ့ပြစ်ဒဏ်တောင်ပေးတဲ့တယ်လို့စစ်တီတော်တွေကထင်ခဲ့ကြပါတယ်။ဘာလို့လဲဆိုတော့တောင်ဆောက်နတ်မင်းသမီးရဲ့အလာကစာပကြီးတွေထက်တာလွန်တဲ့အလားဖြစ်နေခဲ့လို့ပေါ့ကွယ်လာတဲ့မင်းသမီးကပြောတယ်စစ်တီတို့ဆုလတန်ကလက်ထိုင်ရန်ကမ်းလှမ်းလိုက်ရဆိုယခုစာချုပ်များထဲမှာဆုလတန်စီကဒူးများလိုလာတဲ့အချက်9ချက်ကိုရေးပေးလိုက်တယ်နော်တခုချင်းဖွင့်ကြည့်ပြီးဆောင်ရွက်ပေးပါဆုလတန်ဟာဒါကိုလုပ်ပေးနိုင်မယ်ဆိုရင်သူ့ကိုလက်ထပ်မယ်လို့လာတဲ့မင်းသမီးကပြောခဲ့နေတယ်စစ်တီတော်တွေကိုတောင်နတ်မင်းသမီးဟာစပီးမြစားတော့ဖွယ်ရမြတိုက်ကျွေးပြုစုပြီးကြခိုင်းလိုက်တော့တယ်။ဒါအောက်ရောက်တဲ့အခါသူတို့တွေ့ခဲ့တဲ့တောင်နတ်မင်းသမီးရဲ့ဇေပါအဖွားကြီးကပြန်လိုက်ပို့ပါလေရဲ့။ကောနကြီးထဲကနေတခဏချင်းမလကာမြို့တော်ဘက်ကိုရောက်သွားခဲ့တယ်။ကဲခုဆိုရင်ဆူလတန်မမောဟာမင်းသမီးရဲ့တောင်းဆိုချက်တွေနဲ့အလုပ်များနေတယ်ပြီ။ပထမတောင်းဆိုချက်ကိုဖွင့်ဖတ်လိုက်တော့ဆူလတန်ရဲ့နန်းတော်ကနေလာရန်တောင်အထိကိုရှူတတားထိုးပေးရမယ်တဲ့။တိတ်ချမ်းသာတဲ့ဆူလတန်ပဲလေသူတောင်းရင်ထုတ်ပေးရမယ့်ပြည်သူတွေလည်းရှိတယ်သူခိုင်းရင်လုပ်ရမယ့်ဂျေးကျွန်းတွေကလည်းအများကြီးဆိုတော့ဆူလတန်နန်းတော်ကနေလာရန်တောင်ထိရွှေတရားထိုးလိုက်တဲ့ဒုတိယတောင်းဆိုချက်ကိုဖွင့်ဖတ်လိုက်တယ်လာရန်တောင်ကလည်းဆူလတန်နန်းတော်ကိုငွေတရားထိုးပေးရမယ်တဲ့တောင်နဲ့မင်းသမီးဟာအပွားပြန်ကိုတရားဒဇင်းနဲ့မတုံးချင်ဘူးတယ်လေတော်ဝင်လာပိုင်ရှင်ဆိုတော့ဆန်စားထိုက်ပါတဲ့လေဆိုပြီးငွေတရားထိုးဖို့ဆူလတန်ကအမိန်ချလိုက်ကြရဲ့ပြည်သူတွေကတော့လောက်ရတာပေါ့တောက်ဆိုချက်နံပါတ်3ကတော့ချင်းတွေရဲ့နှလုံးကိုလင်ပန်းအပြည့်9ချက်ဆက်သားရမယ်တဲ့ဒါတော့တသက်ညစ်တာပဲဒါပေမဲ့စူဒတန်ရဲ့အမိန်နဲ့တိုင်းပြည်တို့ဟာချင်းတွေရက်ပြီးစိတ်ရှိလက်ရှိနဲ့ရှင်ကလေးစားတွေကိုထုတ်ကြရတဲ့နောက်ဆုံးတော့လင်ပန်း9ပန်းစာရသွားတယ်ပေါ့လေစတုထားမြောက်တောက်ဆိုချက်လာပါပြီချုပ်ကောင်တွေရဲ့နှလုံး9လင်ပန်းအပြည့်ချရမယ်တဲ့လောက်ပြန်ပြီတိုင်းဒီလိုဟာချုပ်တွေလိုက်ထိုင်ရပြန်ပြီပေါ့နောက်ဆုံးတော့ချုပ်နှလုံးသားလင်ဘက်9ချက်ရသွားလေပြီဆူလတန်ကတော့အမိတ်ထုတ်ယုံပါပဲစာချွန်တွေကိုဖွင့်ဖတ်နေတာကုန်တော့မယ်မကြခင်မှာလာတဲ့တောင်နဲ့သမီးဟာသူ့မိဖုရားဖြစ်တော့မယ်လေနောက်ပစ္စမမြောက်တောင်းဆိုချက်ကတော့မာလယူကွန်တီနူဖြော်ရည်9ခေရတဲ့ဒါကတော့ရအောင်လုပ်နိုင်တာပေါ့ဆရမမြောက်တောင်းဆိုချက်ကတော့အပြိုစင်တို့ရဲ့မျက်ရည်9ခေရတယ်လေဆူလတန်ရဲ့လက်ပါစေစစ်တီတော်တွေဟာမလကာဒီတာကအပြိုစင်မင်းကလေးတို့ကိုပါရိုက်နားရိုက်လိုက်လုပ်ခဲ့တယ်။ငိုတဲ့နေ့တွေကိုခွက်ကလေးတွေနဲ့ခံပြီးဆူဆောင်းတဲ့လေ။မလကာပီတူတွေဟာမဲဆိုမင်းရင်ကိုစိတ်နာနေကြပြီ။ဘာပဲဖြစ်ဖြစ်မျက်ရည်9ခေရတော့ရသွားတာပဲ။ဒီလိုနဲ့တောင်နတ်မင်းသမီးရဲ့တမန်တော်ဖြစ်လာတဲ့တောင်ကအဖွားအိုရောက်လာပြီးလက်ဆောင်တွေကိုစစ်ဆေးတဲ့ရွှေတရားနဲ့ငွေတရားတော့ရောက်လာပြီးကျန်တာတွေကဘယ်မှာပါလဲချင်းတွေရဲ့နှလုံးကိုလည်းစိတ်ချနဲ့ရှိဖယ်ထားတာပါလားဖြုတ်တွေရောပဲကွန်တီဖြော်ရည်တွေကလည်းအစင်တဲ့မိမပြူတော့မျက်ရည်တွေကလည်းရေချိုးလို့ရတယ်ဟုတ်ပြီတတမမြောက်ဆုလက်ကရောဘယ်မှာလဲဆုလက်တဲ့မင်းကြီးရဲ့ဖောက်ကမေးလိုက်လေတယ်တတမမြောက်တောင်းဆိုချက်ကူတော့ငါကူတော့မလုပ်နိုင်ဘူးတခြားချိုက်တာတောင်းဆိုပါဆုလက်တန်ရဲ့သားတော်ဂျာယာအာမက်ရဲ့လေချောင်းတွေ့တဖလားဆိုပါလားမင်းသမီးကမဖြစ်နိုင်တာကိုတောင်းခဲတာပဲကျုပ်ရဲ့တွေးသားကိုကျုပ်ကတတ်လို့ဖြစ်ပါမလားဒါတော့မရဘူးတခြားထတောင်းပါဟုဆူလတန်ကဆူလေ၏ဒါဆိုရင်အတုံးမကျတဲ့ဆူလတန်မို့မင်းသမီးကလက်မထပ်ဖို့ဆုံးဖြတ်ပါတဲ့ဟုအဖွားအိုကလောင်ပြောင်ရေမော်လိုက်တယ်တဲဟိုင်းဆိုင်ရုပ်မှလာချီလားဆိုပြီးဆူလတန်ဟာအဖွားအိုကိုခုတ်ဖို့အတွက်ဒရှိကိုဆွဲထုတ်လိုက်တဲ့ဒါပေမဲ့ရေမော်နေတဲ့အဖွားအိုဟာရောင်စုံအငွေတွေကြားမှာပျောက်ကွယ်သွားပြီးပိတ်လာတဲ့လာရန်တောင်နတ်သမီးပုံမြင်ဖြစ်သွားခဲ့တယ်ဆူလတန်မိုက်တင်ဟာတိုင်းပြည်ပေါ်တည့်ရဆက်တဲ့မင်းကြီးပဲကိုသွေးသားကိုတော့ထိမခံပေမဲ့ပြည်သူတွေကိုနှိပ်စက်တဲ့တဲ့လို့အာနာယုဘရင်ကိုလက်တွဲရဲ့တောဆောင်တောင်ဆောင်နတ်တကာကကဲ့ရဲ့ကြတော့မယ်ဆူလတန်နဲ့တော်ကလူတွေတောအုပ်ဘက်ကိုခြေဦးမလဲကြမယ်တဲ့ရဲ့ရက်ဆက်နှိပ်စက်ကြမ်းကြုတ်တဲ့အပြုတ်မှုတွေကြောင့်ပြည်သူတွေကခုဆိုတင့်ကိုတော်လန်ကြတော့မယ်ဟုမသမီးကပြောသွားခဲ့ပြီးငွေရောင်တရားတိုင်းလာရန်တောင်ကိုပြန်သွားခဲ့တယ်
သူထွက်သွားတာနဲ့ရွှေတံတားနဲ့ငွေတံတားကြီးဟာလည်းပျောက်ကွယ်သွားခဲ့ရတဲ့ဆူလက်တန်မာမွတ်ဟာလည်းပီတူများရဲ့ပုံကံမောက်ထုတ်မှုကြောင့်မကြခင်မှာပဲကြာရှုံးသွားခဲ့လေတယ်မလေးရှားနိုင်ငံမလာကာပြည်နယ်တောထဲကလာရန်တောင်ကိုတွာလာကြသူတွေဟာနှစ်တေးသချင်းတွေကြားရအောင်မလားရွှေတံတားငွေတံတားအပိုင်းစားတွေနီးရအောင်မလားဆိုပြီးယနေ့အထိမျက်စိပွက်နားဆွေနေကြလေရဲ့ပုံမြင်လေးကတော့ဒီလောက်ပါပဲနော်ဒီပုံမြင်လေးကနေကို့မှာဘလောက်ပဲအတက်ပညာပြည့်စုံနေပြီးဘလောက်ပဲခွန်အားအာဏာကြီးမားနေပါစေတိုင်းသူပြည်သားတွေပေါ်ရက်စက်ကြမ်းကြုတ်နေခဲ့မယ်ဆိုရင်မိမိရဲ့တော်ချင်းတချင်းအာဏာရှင်ဝါရီဟာအမင်္ဂလာတွေကိုအထက်ထက်ဖော်ဆောင်နေပြီးအဆုံးသတ်မလားတဲ့ကြာရှုံးရမယ်ဆိုတာကိုမိမောင်ထူပြနေပါတယ်ဒါကြောင့်မိတ်ဆွေတငယ်ချင်းတတမီမီတို့လည်းအတက်ပညာတွေနဲ့ဩဇာအာဏာရှင်ဝါတွေရခဲ့မယ်ဆိုရင်သူတစ်ပါးကိုစေတနာမေတ္တာဖြင့်ဖိမကူညီတော်သူတွေဖြစ်နိုင်ဖို့ရာဆုတောင်းမေတ္တာပို့သလိုက်ပါတယ်နော်ဟုတ်ကဲ့ပါဒီဗီဒီယိုအတဖိုင်လေးကိုလည်းတခြားမိတ်ဆွေတငယ်ချင်းများနားဆင်လို့ရအောင် like and share လုပ်ပြီးဘ ഹു တုဒအသက်လေးတွေညှဝေလိုက်ကြရအောင်နော်နောက်ထပ်ပုံမြင်လေးတွေ movie recap လေးတွေနဲ့သတင်းတူတချို့ကိုနားဆင်ဖို့ရာကျွန်တော်ရဲ့ Facebook နဲ့ YouTube channel ကို follow နဲ့ subscribe လုပ်ထားကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်